သူ့ကိုပေါ့နော်ဟိုပညာတတ်ကြီးဖြစ်စီရှင်တယ် ဒါကဘာလုံးမှအယောက်30ပဲပေးရဆိုတော့လေညီမအဲ့လိုကြီးအကြီးမခက်မှန်းတာ because UK ကလည်းဖြစ်နေဆိုတော့လေ စကောလာရှင်ရတယ်မေမေလေဟုတ်လို့လားနေတခြားပြက်ဖက်ပေါ့နော်ဆိုတော့ဝမ်းသွားရတယ်ဟို အဲ့လိုအရန်ပျော်သွားပြီးတော့ဟိုအဲ့ scholarship ရတဲ့သူတမီးရောက်သွားတော့သူကအရန်ပျော်သွားပြီးတော့ညီမတို့ရောအဲ့လိုပျော်နေတာသူကအရန်ပီတိဖြစ်မိတယ်ကွာ and then ပြီးတော့ဟိုအဲ့ဒါနေမှာမဟုတ်ဘူး I want to make them proud လို့ proud ဖြစ်တာမျိုးလိုချင်တာပေါ့နော် AIC NCUK မှာ foundation မှာတက်ရောက်တည်ကြခဲ့တယ်နိ HMB ခေါ်ရုံးရဲ့မိမိတော်မြတ်တယ်ပါရှင်ဟုတ်မင်္ဂလာပါတမီးကတော့ AIC NCUK Foundation graduate ဖြစ်တဲ့ agent ပြပါဒါပေမဲ့တငယ်ချင်းတွေဆရာမတွေ staff တွေကတော့တမျိုးယုံလို့ပဲခေါ်ပါတယ် သူ့ကိုပေါ့နော်ဟိုပညာတတ်ကြီးဖြစ်စီရှင်တယ်ကိုလိုမျိုးဟိုစီးပွားရေးတမရိုးဘက်နဲ့တောင်းမပြီးချင်အဲ့လိုမျိုးဖြစ်စီချင်တာရှိအဲ့ဒီတော့2022ပေါ့ညီမအဲ့2022မှာတော့ IG မဖြေရသူ January လောက်ပေါ့ IG မဖြေရသူ IG ကမေဂျွန်မှဖြေမှာအော်ညီမအဲ့မဖြေခင်တုန်းကညီမစဉ်းစားနေတာပေါ့ဒါပြင်ဘာဆက်လုပ်ရမလဲပေါ့ညီမဘာလမ်းကြောင်းသွားရမလဲမသိဘူး UK ကလည်းမြန်သွားချင်နေပေါ့အဲ့တုန်းကလည်း UK သွားချင်နေတာဆိုတော့မြန်လဲသွားချင်နေပေါ့အဲ့မှာ Facebook မှာကြည့်ရင်လည်း IBE event တက်လာ IBE event တက်လာအော်ညီမသွားကြည့်လိုက်မယ်ပေါ့ပါဆက်လို့ရမယ်ဆိုတော့သူတို့ပြောပြမှာပေါ့ consult လုပ်ပြီးမှာပေါ့ဆိုတော့သွားကြည့်လိုက်တယ်သွားကြည့်တော့အဲ့ January road show လုပ်ဖို့တက်မှာညီမသွားကြည့်လိုက်တော့ဖေဖေနဲ့သွားပေါ့အဲ့မှာသွားကြည့်ပြီးတော့ AIC booth ကိုတွေ့လိုက်တယ်ပြီးတော့သူက NCUK program နဲ့အော်ညီမ UK သွားမှာသူ NCUK program ကလည်း UK base ဖြစ်တော့ညီမဝင်ဆောင်တန်းလိုက်တယ်အဲ့မှာ teacher Angela နဲ့စကားပြောတာပေါ့နော် teacher Angela consult လုပ်တယ် NCUK ကဘာပြောပြပြီးညီမတော်တော်လေးသဘောကျသွားပါတော့and ပြီးတော့ teacher Angela ပြောပြ scholarship တွေလည်းရှိရဲတဲ့ AIC မှာတော့အရင်ကြိုက်သွားပါတော့ scholarship ရပတ်စံလည်းတက်တာမယ်ဆိုတော့ သူစုံစမ်းလိုက်တော့သူ AIC ပဲသူဖြစ်နေရဲ့တခြားဟာတွေလည်းသူစုံစမ်းတာရှိရဲ့ဒါပေမဲ့သူကအိမ်မှာ AIC ကြောင့်အရန်ပြောနေအရန်အားတန်တယ်ပွဲလေးတွေလိုက်တဲ့ AIC ရဲ့ဟာတွေဆိုလို့ရှိရင်ဒီလိုမျိုးပဲ AIC ပဲဝင်ဖြစ်သွားတာသူရွေးချယ်တာပေါ့အကြီးကကတော့မမတို့ကသူရွေးချယ်တဲ့ဟောကောင်းမကောင်းတော့လည်းဝေဖန်ပေးလိုက်တော့ပေါ့အဲ့လိုမျိုးအကောင်းဆုံးကိုရွေးချယ်ပါလို့ဟိုပတ်စံကြတော့တိတ်ကောင်းတယ်မထင်နဲ့ရတယ်မိမိလုပ်ပေးမယ်ဟိုအကောင်းဆုံးဟာကိုပဲရွေးချယ်ပါလို့ပြောခဲ့တယ်။နောက်နေ့ကျတော့ဟိုမိနဲ့ appointment ယူပြီးတော့ဒီ one-on-one consult လာလုပ်တာပေါ့နော်။အဲ့မှာဟို consult လုပ်ရင်လည်းအဲ့ရှင်းပြတဲ့ဟိုအကူကြီးကတော်တော်လေးရှင်းပြဘယ်သွားချင်လဲဘာလုပ်ချင်လဲပေါ့အဲ့လိုအကုန်အစ business ဖတ်သွေးယူမယ်ဘာ science ဖတ်သွေးသွားမလားအကုန်ရှင်းပြပြီးညီမအဲ့တော့တော်တော်လေးသဘောကျပြီး scholarship ဟို interview ဖြေလို့ရတယ်တဲ့တခါလေးဖြေသွားမလားတဲ့ညီမအဲ့ဆိုအဲ့ဖြေမယ်လို့လုပ်လိုက်ဆိုတော့အဲ့မှာ scholarship ရသွားတာပေါ့နော်အဲ့လိုရရှိတယ်ဒါကဘာလုံးမှအယောက်30ပဲပေးရဆိုတော့လေညီမအဲ့လိုကြီးအကြီးမခက်မှန်းတာ because UK ကလည်းဖြစ်နေဆိုတော့လေအဲ့4ရက်နေ့ကျတော့အဲ့ညနေပိုင်းပဲညီမ game ဆော့လေးgame ဆော့ပြီးတော့မှအဲ့သူ City University London က email ဝင်လာညီမဝင်ကြည့်လိုက်တာပြီးတော့ခေါင်းတွေက President International Scholarship ဆိုပြီးတော့ title လေးနဲ့လာတော့ညီမလန့်သွားပေါ့ surprise လေးဖြစ်သွားပေါ့ and then ပြီးတော့အဲ့ email ခောက်ဖတ်နေတာမယုံနိုင်ဘူးကိုမျက်စိကမယုံနိုင်တော့ခောက်ဖတ်ပြီးတော့တကယ်လဲဟုတ်တော့ဟိုညီမဟို parents တွေကိုပြောမှဆိုတော့ပြေးလာဖုန်းတွေယူပြီးတော့ဆက်တာပေါ့၄ရက်နေ့6နာရီခွဲလောက်မှာဖုန်းဆက်တယ်ဒါကျမတို့လည်းများတော့ဆိုင်ကယ်မောင်းတာပေါ့မေမေဘာလို့နေလဲအဲ့မမဆိုင်ကယ်မောင်းနေတယ်မေမေစကားပြောလို့တိတ်ဆင်မပြေဘူးအဲ့ဆိုလို့ရှိရင်လည်းမေမေရောက်လို့ရှိရင် freestyle လေးခေါ်ပေးပါ freestyle ကိုစိတ်ပူသွားတာပေါ့နော်တခုဘာအနာတရားဖြစ်နေမှာကို freestyle နဲ့ပြမှာလဲပေါ့နော်ဆိုတရားမှာတော့မတင်မကြကြီးရောက်တဲ့အခါကျတော့ချစ်ချင်းခေါ်လိုက်တော့စကောလာရှင်ရတယ်မေမေလေဟုတ်လို့လားနေတခြားပြက်ဖက်ပေါ့နော်ဆိုတော့ဝမ်းသွားရတယ်ဟိုလင်မြန်းမြောက်ကဟိုစားမဆိုင်မှာသွားစားမလို့လုပ်တဲ့ချိန်မှာလေဟိုစကောလာသူ့ဖေဆိုလို့ရှိရင်လေမြည်နေဝဲပြီးတော့လေဟိုစကောလာရှင်ရတဲ့ဟာလေစားတဲ့ရလာရင်တော့ခိုင်တော့မသိဘူးအဲ့လိုဖြစ်တော့ပျော်သွားတယ်အဲ့ scholarship ရတဲ့သူတမီးရောက်သွားတော့ तू ကအရန်ပျော်သွားပြီညီမတို့ရောအဲ့လိုပျော်နေတာ तू အရန်ပီတိဖြစ်မိတယ်ကွာ scholarship ရတာတဲ့သူတို့ဒီလိုproud ဖြစ်အောင်လုပ်နိုင်လို့ညီမအရန်ကို like ပျော်သွားတာပေါ့ဟုတ် city ကကျတော့ scholarship ပြီးတော့ညီမအဲ့ကွာလုံးလိုက်မယ်ဆိုပြီးတော့ risk လုံးလိုက်တာကွာ city ကို firm ထားပြီးတော့အဲ့ scholarship နဲ့ရှောက်ပြီးတော့ risk လုံးလိုက်တော့အဲ့ scholarship ပြန်ရတာတော့လုံးရကျူလက်သွားတာပေါ့နော်အဲ့လိုမျိုးရှိ
like ပထမအဆုံးဟို uni application ပေါ့အဲ့အားကြောင့် first semester ပြီးရနဲ့မခံရစပြီးတော့ application စမယ်ပေါ့ရှောက်မယ်ပေါ့အဲ့လိုစလုပ်တာပေါ့မခံတဲ့လုပ်ပြီးတော့အဲ့မှာ personal statement တွေရေးရတယ်ပေါ့နော် personal statement ရေးတဲ့အခါမှာလည်းညီမတို့ English ဆရာ Dr. John သူကလည်းတော်တော်လေးဟို support ပေးရပေါ့နော် application ပြီးတော့ညီမအဲ့ scholarship ရှောက်မယ်ဆိုတော့အဲ့ scholarship essay ကိုလည်းDr. John ပဲသူကြည့်ပေးရသူ support လုပ်ပေးရအဲ့မှာ overall ပြီးတော့ညီမအဲ့ scholarship essay ကို Mr. Griffin ကိုတခါထပ်ပို့ပေးရပေါ့နော်တစ်ချက် review လုပ်ပေးပါကို scholarship ကြီးဟာတော်တော်ကောင်းတယ်တဲ့တင်မယ်ဆိုရင်တင်လို့ရနေပြီတဲ့အော်ညီမအဲ့အောင် upload လုပ်လိုက်ပေါ့နော် upload လုပ်ပြီးတော့ထားလိုက်တယ် AIC ကကျတော့ high school နဲ့မတူဘူးဟိုမှာညီမတို့ဟိုပါလေ IGCSE မှာတက်တယ်လို့မဟုတ်ဘူးပေါ့အဲ course work တွေလည်းလုပ်ရတယ် assignment တွေလည်းလုပ်ရတယ်အစပိုင်းတော့လည်းအခက်ရှိရတာပေါ့နော်ဆရာမတွေကလည်းဟို presentation တစ်ခုပြီးတိုင်း feedback တွေပေးတယ်ဒီလိုလေးလုပ်လို့ရှိရင်ပိုအဆင်ပြေတယ်ဟိုစကားပြောလို့ရှိရင်ဘယ်လိုလေးပြောပါ eye contact တွေလုပ်ပါအဲ့လိုလေးဟိုအကြံဉာဏ်တွေပြီးတော့ညီမတို့ကအဲ့ဟာတွေယူပြီးတော့ like ပြင်ပြီးတော့အခုကတော့လည်းအဆင်ပြေသွားပြီပေါ့နော်အစားအထက်တော့ဒီအတိုင်း notice ဖြစ်တာကြောင့်အဲ့လိုဒီရဆရာမတွေကစာသင်ရုံနဲ့မဟုတ်ဘူးအဲ့လို discussion တွေပုံစံလိုမျိုးသူကလုပ်ပြီးရအဲ့လို interactive ဖြစ်အောင်မလို့လုပ်ပြီးရတော့အဲ့ eco class ပဲဖြစ်ဖြစ်ဟို business class ပဲဖြစ်ဖြစ်အဲ့လို class တွေထဲမှာဆိုလို့ရှိရင်အခု topic တစ်ခုပေးလိုက်မယ်ကွာဆရာကပဲစကားပြောတာမျိုးမဟုတ်ဟိုအဲ့လိုကျောင်းသားတွေကပါဝိုင်းပြီးတော့ contribute လုပ်ရတာပေါ့နော်ဟိုဆရာတစ်ခုပြောလိုက်ဒါပေမဲ့ကိုကအဲ့ဒါကို disagree ဖြစ်နေလို့ရှိရင်လို့ငြိမ်မြို့ထိုင်နေတာမျိုးပေါ့ကိုကအဲ့ဒါကို if you have a different opinion ရှိနေလို့ရှိရင်ကိုကပြောထုတ်လို့ရတယ်ဟိုဆရာမတွေကလည်းအဲ့လိုမပြောနဲ့ဆိုပြီးတော့အဲ့လိုမတောင်းသူကပြောအောင်လို့အဲ့လို interactive ဖြစ်အောင်လို့လုပ်ပြရပါအဲ့တော့ညီမတော်တော်လေးသဘောကျတယ်ချိန်တိုင်းချင်းလိုက်ရင်သူ့ကိုနေကုမ္ပဏီကြနေတာပဲကောင်တာမှာထိုင်ပြီးတော့စိန်တိုင်းစာလုပ်နေတယ်သူ့ဖေဖုန်းလာလို့ရှိရင်ရောသမီးလေးပါလုပ်နေတယ်ကုမ္ပဏီလုပ်နေတယ်ကောင်တာမှာထိုင်နေတယ်အဲ့ဆိုသူစာလုပ်နေတာပဲအဲ့လိုမျိုးစာလုပ်တဲ့ကလေးဆိုရင်ကိုယ်ဆက်ရမှာဟိုနည်းနည်းတော့A+ မဟုတ်တာမှ A ကိုမျောလိုက်တာပေါ့နော်မျောလိုက်တဲ့အတိုင်းပဲသူလည်းသူကျောင်းမှာဖြေရတယ်ပထမကျင်းလူဒုတိယကျင်းသာကျင်းအဲ့ဒီမှာလည်းကောင်းခဲ့တယ်ဟိုရွေးနာမှာတစ်ဖာသာလေးလောက်ပဲရွေးနာပေါ့နောက်ဆုံးအကောင့်ကြီးမှာလည်းသူ A+ ရေစုံတစ်လုံးလေးပဲပါတယ်အရန်စူးစမ်းခဲ့တဲ့ကလေးပါ stressful ဖြစ်ပေမဲ့လည်းပြောစရာကောင်းတယ်ရမန်းကတော့တည်တယ်မရှိဘူးအဓိကကတော့သူဖြစ်ချင်တဲ့ဟာကိုပဲသမီးလုပ်ပါဟိုအမေတို့ပြောပြပေါ့နော်အမေတို့ဖြစ်ချင်တဲ့ဟာကိုဦးစားမပေးဘူးအခုသူတောင်း3နှစ်ပြီးသွားလို့ရှိရင်ဟိုသူမစာတက်ချင်တယ်ကြည့်ဒါမှမဟုတ်သူ့ရဲ့ခဲနီယာနဲ့သွားချင်တယ်သွားပေါ့နော်ဟိုကတော့အများကြီးမွေးနေချတာမရှိပါဘူး business part လို့ရော business ဟိုဆရာအကြောင်းတွေရောပြောလိုက်ပါမယ်ဟိုဆရာအောင်ဖြိုးကျော်တို့ဟိုဆရာ Stephen တို့သူကကြောလေအဲ့လိုညီမပြောလို့ပဲအဲ့ in class discussion ကိုအရင်သဘောကျအရင်လုပ်ပြီးအဲ့လို class ထဲမှာဆိုရင်ငြိမ်ထိုင်နေအောင်မကြိုက်ဘူးပါသူ contribute လုပ်မှသူကအဲ့လိုစကားတွေဝိုင်းပြောဟိုအဲ့ topic တစ်ခုဆွေးနွေးမယ်ဆိုလို့ရှိရင်အဲ့လိုပုံပြီးတော့ like စုပြီးတော့အဲ့လိုပြောနေအောင်သဘောကျရပေါ့နော်မမမှန်မှန်ဆရာမတွေကတိုက်တွန်းတယ်ဟိုတမီးကဘာထင်လဲပေါ့အဲ့အကြောင်းဘာထင်လဲဟို opinion မတူလို့ရှိရင်ဟိုပြောပေါ့နော်အဲ့လိုဟိုနားမလဲရရှိရင်လည်းချက်ချင်းမေးလို့ရဆရာမတွေက very ဟို interactive ဖြစ်တယ်တခုဆိုလို့ရှိရင်ညီမအဲ့ summative period မှာပေါ့အဲ့ summative လုပ်နေတဲ့အချိန်မှာညီမအဲ့နားမလဲရတခုရှိရဲအဲ့မှာညာကြီးမိုးချုပ်ညီမစာလုပ်နေတနားရီလားမသိဘူးညီမအဲ့Mr. Stephen ကိုသွားပြီးတော့ message ပို့လိုက်တာဆရာဒါလေးကဘာဘယ်လိုလေးလုပ်ရမလဲအဲ့လို message ပို့လိုက်တော့ तू ကချက်ချင်းပဲစာပြန်လာတရက်တောင်စောင့်စင်ရမလို့ तू လည်းမအိတ်သေးဘူးလား तू ချက်ချင်းပဲစာပြန်လာအဲ့တော့ညီမစောင့်ကြမလို့ပဲနဲ့အချိန်မကုန်ပဲနဲ့ချက်ချင်းပြီးအောင်လုပ်လိုက်လို့ရတယ်အဲ့လိုလေး very supportive ဖြစ်တယ် helpful လည်း very ဖြစ်တယ်ဆရာမတွေကလည်းအရန်ပေါ်ယူကောင်းတယ်ဆရာမတွေမှမဟုတ်ဘူးเนาะ staff တွေရောသူတို့အကုန်လုံးသူတို့ဟိုလုပ်ပေးနိုင်တယ်များဟောအကုန်လုံးသူတို့လုပ်ပေးရပေါ့เนาะ and then ပြီးတော့ဟို friends တွေလည်း environment အရန်ကောင်းတယ်ပေါ့နော် campus မှာဟိုတငယ်ချင်းတွေနဲ့တူတူ like အရန်ပျော်ဖို့ကောင်းပါတယ်အဲ့ဒါဟို high school experience လို့မဟုတ်ဘဲနဲ့ college experience ကိုရောက်လာတာပေါ့နော်မတို့အဲ့လို speaking test တွေပါရှိလို့ရှိရင်အဲ့လို partner နဲ့ပြောရတယ်အဲ့လို partner နဲ့ပြောရင်ညီမ partner ကရွှေဖြူသူကလို့လဲဆိုရွှေပြတော်တော်လေးရောသူနဲ့ partner လောက်တာတော်တော်လေးပျော်ဖို့ကောင်းတယ်သူကစာရင်းနေမဟုတ်ပါအဲ့လို joke စီလည်းပြောတော့လေသူနဲ့ဟိုအဲ့လို
partner ကြောက်อ่ะအရန်ပျော်ဖို့ကောင်းတယ်ပေါ့နော် and then ဟိုအဲ့ဒီနေရာမှာမဟုတ်သူနဲ့မနဲ့ business part တွေလည်းတူတော့လေအဲ့လို exam period တွေဘာမှဆိုလို့ရှိရင်သူကဟိုအိမ်လာပြီးတော့ဟိုညီမနဲ့တူတူစာလာလုပ်တယ် business လုပ်တယ်ဒီမှာမုံဆိုင်နဲ့စာလုပ်လိုက် and then ပြီးတော့ coursework တွေဘာလုပ်လို့ရှိရင်လည်းသူနဲ့ပဲတူတူလုပ်ဖြစ်တာများတယ်ပေါ့နော်အเจ้าမှာ campus မှာဟိုကောင်းချင်းဆိုင်ပြီးတော့ဒါဘယ်လိုလုပ်ရလဲနေရာဘယ်လိုလုပ်လဲငါဒီလိုလုပ်တယ်အဲ့လိုတိုင်ပင်မျိုးလုပ်ကြတာအဲ့ဒါတော်တော်လေး memorable ဖြစ်ပါတယ်ဒီเจ้าမှာတော့ဟိုညီမ close ဖြစ်ဆုံးကတော့ရွှေဖြူနဲ့ Tim ပေါ့နော်သူတို့နှစ်ယောက်နဲ့အများဟီဟာဟာအเจ้าမှာ campus မှာပတ်ပြီးတော့လှုပ်တာပေါ့နော်အဲ့ဒါတော်တော်လေးပျော်ဖို့ကောင်းတယ်သူတို့နဲ့ဒါပေမဲ့ဟိုတချို့ UK မသွားမဲ့ဟိုညီမ friends တွေလည်းရှိရပေါ့ဟိုဒီ AIC မှာမဟုတ်ညီမ childhood friends တွေလည်းသူတို့လည်း UK မလာဖြစ်ဘူးလေအဲ့တော့အဲ့ဒီ friends တွေနဲ့လည်းခွဲရမှာတော့နည်းနည်းတော့ sad ဖြစ်တာပေါ့ because ငယ်ငယ်လေးကတူတူကြီးလာဆိုတော့လေပြီးတော့နောက်လည်းဘယ်တော့တွေ့ရမလဲမသိဘူးဆိုတော့နိုင်ငံတွေကလည်းအကွဲသွားတာအဲ့ဒါတော့နည်းနည်းလေးဟို sad ဖြစ်တာပေါ့ငယ်လေးတုန်းကဟို parents နှစ်ယောက်လုံးကရုန်းကန်ပြီးတော့ညီမ ILBC မှာထားခဲ့ပေါ့နော်အကြိုက်ပဲ ILBC မှာထားပြီးတော့ IT ထားရအဲ့လိုဟိုသူတို့အခု invest လုပ်ထားတယ်ညီမပုံမှာ invest လုပ်ထားတဲ့ပတ်စံတွေကလည်းမနေဘူးညီမအဲ့လိုဟာမျိုးလိုက်ပြန်ပြီးတော့ကျေးဇူးဆက်ချင်တာအဲ့လိုမျိုးရှိတော့ and then ပြီးတော့ဟိုအဲ့ဒါနေမှာမဟုတ်ဘူး I want to make them proud လို့ proud ဖြစ်တာမျိုးလိုချင်တာပေါ့နော်ဘေးကဖြစ်တယ်ဆိုတော့နေရာထိုင်ခင်းနေသွားဖို့လာဖို့လိုအပ်တယ်လေအဲ့ဒါအတွက်လည်းသူ့ကိုစီစဉ်ပေးခဲ့တယ်သူနေဖို့အတွက်ခန်းလေးပေါ့သူသွားဖို့လာဖို့တဲ့ကားလေးတစ်စီးပေါ့ဝယ်ပေးခဲ့တယ်အဲ့ဒီတည်းမှာလည်းကိုကကားဝယ်ပေးရတယ်မပေးသေးမောင်းဖို့လည်းလိုသေးတယ်လေအဲ့ဒါလည်းကိုကဟိုနေမှာတော့မောင်းတော့ပေါ့အရန်ကျွမ်းတာလည်းမဟုတ်ဘူးဒီမှာသူ့ချက်လောက်အကြီးတော့ဘယ်လိုပြောမမေကိုယ်တိုင်ပို့မယ်ကြိုမယ်ဆိုပြီးတော့အဲ့ကားလေးကိုလူမောင်းတော့ဘောနော်ဟိုမရက်တည်းနဲ့မောင်းတော့ပေါ့အခုတော့လည်းအဆင်ပြေသွားပြီပေါ့အဲ့လိုမျိုးလေးလုပ်ပေးခဲ့တယ်အမမလုံးနဲ့ဒီလိုပဲဟိုလုပ်ပေးမယ်ကျိုးသူချောင်းပိုးတာတယ်ချောင်းကျိုးတာတယ်အဲ့မျိုးကိစ္စတွေအမေမေပဲတိုက်ခံလုပ်ပေးတယ်သူစားရလေဘာမှမလုပ်ခိုင်းဘူးတော့အဲ့လိုမျိုးပူတာမျိုးမရှိဘူးဘို့လည်းနေပြောသူအကုန်လုံးတက်တယ်မေမေကချစ်လို့ကိုသူ့ကိုလိုက်လုပ်ပေးတာသူလုပ်တတ်တယ်အကုန်လုပ်တတ်တယ်ပူစံမလို့ကလေးကနေအင်ဒီဘက်တစ်ဟိုဖြစ်တယ်လေသူကရှိရလူတယောက်ဆိုတော့လေမိဘတွေကတိတ်ပူစရာမလိုသူကသူလုပ်တတ်တယ်ဒါပေမဲ့မေမေကလုပ်ပေးရဆိုတော့သိရမှာလားကလေးတွေကလေအဲ့လိုမျိုးလေးမလုပ်ဘူးအကုန်လုပ်တတ်တယ်သူဒါထွေးနေကျွန်မမပူဘူးအကုန်လုံးအဆင်ပြေတယ်စိတ်ထဲမှာပူတာဆိုခုမှမရှိဘူးသူ့ကိုပူတာဆိုလို့ကျမ်းမာရေးပဲကျမ်းမာရေးတစ်ခုပဲပူတယ်သူတန်တန်ဘာမှမပူဘူးကျွန်မအေးဆေးပဲအဲ့လို UK မှာဟိုအဲ့လိုကျောင်းသွားတက်မယ်ဆိုတော့ mentally ကတော့ strong ဖြစ်နေမှရအောင်ဘာဖြစ်လို့လဲဆိုတော့ဟိုဘက်မှာအတိအရလည်းမရှိဘူးဘူးမှလည်းမရှိဘူး parents တွေကလည်းဒီမှာကြံခဲ့မှာဆိုတော့ဟိုဘက်ရောက်ရင်တယောက်တည်းဖြစ်နေမှာဟိုလောက်တာကင်တာဆိုအကုန်လုံးရမှာပြီးတော့တယောက်တည်းပဲဆိုတော့တော်တော်လေးတော့နည်း mentally ပြင်ဆင်ထားမှရအောင်ဘာဖြစ်လို့လဲဆိုတော့ကိုရောက်မှအကုန်လုံးဟာမလုံးနိုင်တော့အဲ့လိုလုံးလို့မရဘူးလေပြန်ပတ်စံတွေကလည်းတွင်းထားပြီးဟို committed ဖြစ်နေပြီးမှပြန်လာလို့လည်းမရတော့ဘူးလေအဲ့လိုဆိုတော့အဲ့တခုတော့ရှိရပါဟို financially မဟုတ်ဘူးသူတို့ mentally လည်း support လုပ်ပြပေါ့နော်ညီမလိုအပ်နေတဲ့အချိန်မှာဟိုညီမ stress ဖြစ်နေတဲ့အချိန်မှာအဲ့လိုဟိုနားလေးပြင်သွားမယ်ဒီနားလေး coffee ဆိုင်ထိုင်မယ်အဲ့လိုလေးတော့လုပ်ပြရတော်တော်လေးသဘောကျရပါတော့တော်တော်လေးကျေးဇူးတင်ပါတယ်ဟုတ်တိုင်ပင်ထားတာတော့ရှိရယ်ဒါပေမဲ့သူနဲ့ဝေးရမယ့်ဥစ္စာကိုတွေးလိုက်လို့ရှိရင်ဟိုပါဆယ်ရက်မှ3နှစ်လောက်ဆိုတော့advice တစ်ခုပေးချင်တာကတော့ဘယ်သူမှဆိုပဲဖြစ်ဖြစ်ပေါ့အခု abroad သွားပြီး abroad ကို IG နဲ့ပဲအခုဒီ foundation နဲ့ပဲ OSSC နဲ့ပဲဘယ်လိုပဲသွားပေါ့နော်အဲ့ညီမအဖေအမြဲပြောတာပေါ့နော်ဘာပဲလုပ်လို့ဟိုစောကြိုလုပ်တာပေါ့ procrastinate မလုပ်နဲ့ procrastinate လုပ်တာဘယ်တော့မှမကောင်းဘူးကြိုလုပ်တာဘယ်တော့မှမမအောင်ဘာပဲလုပ်လို့အကုန် everything ကြိုလုပ်တာ don't ever procrastinate တွေးဝေမနေနဲ့လုပ်တာလုပ်လိုက် just trust your gut
လောက်တာလောက်ပလိုက်သူများကဒါလောက်ပါဒါလောက်ပါဒါပေမဲ့ကိုကဒါမလိုချင်ဘူးအဲ့ဒါကိုမလုပ်ချင်ဘူးမလုပ်နဲ့ကိုလုပ်ချင်တာပဲလုပ်ပေါ့နော်ပြီးတော့ parents ကလည်း support အကောင်းဆုံးလုပ်ပေးလိမ့်မယ် graduation တော့ကတော့အဲ့စင်မကအဲ့မကခင်ရက်ပေါင်းများစွာတိုက်တာဟိုအဲ့ပျော်ဖို့ကောင်းပါတယ်ဟိုတကယ်ချင်းနေအများကြီးစုပြီးတော့ဝိုင်းမုံစားလိုက်ကားလိုက်မုံစားလိုက်ကတော့ပျော်ကြကောင်းပါတယ်ဒါပေမဲ့ graduation လည်းတကယ်လည်းရောက်လာတော့နည်း emotional ဖြစ်တာပေါ့ဘာလို့လဲဆိုတော့လူတွေကတယောက်တစ်နိုင်ငံနေသွားနေကြပြီသူကြောင်းနေရလည်းမတူတော့ဒီလိုမျိုးအကုန်လုံးစုလိုက်တွေးဖို့လည်းမလွယ်တော့ဘူးလေအဲ့လိုဆိုတော့နည်းနည်း emotional ဖြစ်တာပေါ့နည်းပြီးတော့ဟိုအဲ့လိုစင်ပေါ်မှာဟိုတက်ယူဟို price တွေပါတက်ယူတော့ကြာကိုယ့်ကိုဘယ်လိုပြောမလဲနည်းပျော်တော့ဘာလို့လဲဆိုတော့ audience ထဲမှာကို parents တွေကလည်းထိုင်ကြည့်နေရဆိုတော့လေ and then သူကလည်း proud ဖြစ်နေဆိုတော့အဲ့ဒါကိုတော့နည်းနည်းဟိုအဲ့ဘယ်လိုပြောမလဲတော်တော်လေးပျော်ဖို့ကောင်းပါတယ် graduation အတိုင်းမဲ့လည်း on the other side emotional လည်းဖြစ်ပါတယ်အဲ့အခု abroad ရောက်နေတဲ့သူတွေရောဒါမှမဟုတ် abroad သွားဖို့ပြင်ဆင်နေတဲ့သူတွေရောအကုန်လုံး good luck လို့ပြောချင်ပါတယ်特别平时表现的话呢，因为是高那些啊，平常给些ဆရာဆရာမရဲ့ AI ဆိုပြီးသားဇဝင်အကောင်လုံးလည်းချစ်ချစ်တင်ပါတယ်